Okay, terus dua pinsen hari minggu ni ya, Papi. Minggu cuci. Okay. Ya. Minggu ni saya ada. Ya, you want to go yang kau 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 จ่อยมาผิดเลยจ่อยแจ๊ดเหรอจ่อยแจ๊ดเนี่ยเชนเนี่ยรู้สาเชนเนี่ยรู้สาจ่อยสาอีลีอ่ะอีลีอ่ะยามเลยสาสาอีก็บาไปมาไม่ติดหูอ่ะจ่อยอ่ะนี่ว่าสาอ๋อไอ้หนูจะคู่บอลดีมาป่ะไอ้จ่อยมาป่ะจ่อยสกาดิบ่อ๋อแล่ๆๆๆจ่อยจริงตัวจ่อยจริงจุซาพี่เพจีบ่เนาะไฟติ้งจ่อยแล้วไม่ก้าวหมดเนาะถ้าจ่อยบ่เองบ่จ่อยแล้วจ่อยแล้วไม่ก้าวนี่ ไอ้เจ้าร้านมะก้าวหมดเนาะถ้าจ่อยบ่เองบ่จ่อยแล้วจ่อยร้านมะก้าวนี่ฮะเจ้าจริงตัวจ่อยจริงจุซาพี่เพจีบ่เนาะไฟติ้งจ่อยแล้วไม่ก้าวหมดเนาะถ้าจ่อยบ่เองบ่จ่อยแล้วจ่อยแล้วไม่ก้าวนี่ฮะไกลจังเลยก้าวเนี่ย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 ไกลจังเลย
မေရမှာဆိုရင်အဲမမေရဆိုရင်တော့ဒီပေါ်လက်လော့ဖြစ်တာပဲပြောပြမယ်နော်မမေရဆိုရင်ကျွန်တော်ဒီလိုပေါ့ကျွန်တော်တချင်းစုကနေကြရင်ไอ้ทะชินตะบုတ်เนี่ยอาจารย์อย่าโหเนเน่เลยไอ้ตอกีเล่ปิดเลยอ๋อไอ้โลๆๆสุกันนี่มาบาผิดแต่ญาผิดเลยป่ะเนาะไอ้โลမျိုးကျွန်တော်ဘူဝရီมาบาผิดแต่ญาผิดเลยဆိုอาจารย์อย่าပြောလိုက်တယ်ပြောပြီးတော့ပြောလိုက်တဲ့ทะชินอ่ะจ้ะတော့ loss ဆိုทะชินだแม้ဖွင့်လိုက်တဲ့ချိန်ကျတော့20จอยี้ซ่าตาဖြတ်သွားတော့อ๋อล้วยอ่ะล้วยตัวတာป่ะเนาะမျောလေးချက်တွေကျွန်တော်ဆုံးชုံးခုရဲ့မူလားဆိုလုံးဝအဆွေးမှုယူလိုက်လိုက်ပြီးလောက်ပြီးတော့ပြောတော့မယ်ဆိုတော့ไมค์ไก่ပြီးတော့ส่องနေมาအစင်ပြင်းညီမလေးတိတိကျကျဒေကလေးပေးလို့ထတာပေါ့ဒါကတော့ဖြစ်နေဖြစ်နေကြပါပဲဟောနော်ဖြစ်နေကြပဲကျွန်တော်ကိုလဲတော့ကိုတိရပါပြိတ္တတွေကိုပြိတ္တတွေတိရတိရတိရကိုအကြောင်းတိရပြိတ္တတွေဆောင်းပြီးပေါ့နော်အဲ့လိုမျိုးဖြစ်တာတော့အမတ်တရားလေးအမတ်တရားပေါ့နော်ကျွန်တော်ဖြစ်နေကြပါပဲရှိုးဆိုရင်ကတော့အဲ့လိုမျိုးအမတ်တရားတော့ရှိပါလေဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်တစ်ခုဆက်ဖတ်အောင်နောက်တစ်ခုဟုတ်ကဲ့နောက်တစ်ခုလှမ်းမယ်ဟောလွှဲပါတယ်လဲပါတယ်မကြောက်ဘူးပေါ့ပြောချင်တာနယ်ဘက်တွေမှာတဲ့တချင်းသွားဆူရတဲ့ခံစားချက်ရတာကိုပြောပြပါဆိုရင်ဘာဖြစ်မလဲတဲ့လူသစ်တွေနဲ့တွေ့ရတာပေါ့နော်နယ်ဘက်ဆိုတော့လူသစ်တွေဆိုတော့အဲလိုပေါ့ပြိသက်အစ်တွေပေါ့နော်နယ်တွေကတော့ရန်ကုန်နဲ့မတူတာသူတို့ကအဲ့လိုမျိုးဟိုအာပေးချမ်းအဲဟုတ်တယ်အာပေးချမ်းတယ်အရင်အာပေးချမ်းတယ်ပေါ့နော်အမြင်ဆက်ဆိုရတာလို့ထိကြည့်ကျင်တာတို့ကတော့ဟုတ်တယ်ဟုတ်တယ်ကင်ကြည့်ကျင်တာနရွက်တွေပါရင်ကင်တာလို့စပင်လေးပါလေးကင်တာဒီလိုလာကင်ကြရပါနော်အဲ့လိုအရင်ကြီးနင်းနီးသူတို့ရဲ့အချစ်ကိုဖော်ပြရတာဟုတ်တယ်ချစ်ဖို့လည်းကောင်းတယ်သူတို့ကလို့စွတ်စွတ်စွတ်မရပွဲပြီးလဲစွတ်မုတ်တွေအဲ့လိုလည်းအရင်ကြွေးကျင်တာနော်ကြွေးကျင်တယ်ကြွေးတယ်ဟင်းနေလဲကြွေးကျင်ကြွေးတယ်လိုက်ကြွေးရယ်မုတ်နေလဲပေးတယ်အဲ့လိုမျိုးပါနော်နေဘက်ကခံစားချက်ကတော့ရန်ကုန်နဲ့ဆိုရင်တော့နေရတော့ရှုပ်သွားဆိုရင်ပိုပြောရပါတယ်မြေထွေးမှုပိုရှိတာပိုပြောရတယ်ပေါ့နော်ပြီးတော့တို့တွေကဘလို့နေဘက်ကဖြစ်တာကျွန်တော်လည်းနေရပဲဟိုခန္ဓာကြက်လည်းနားလေတယ်ပြီးတော့တို့ကပွင့်လင်းနေရိုးသားသားပဲဟုတ်တယ်ဟုတ်ဆောင်တာကိုယ်ပဲနေရလဲမိတိလားအော်မိတိလားမိတိလားအညာသားလေးပါအညာသားလေးဘာဆက်ပြောကိုရီးယားလည်းပြူနေဆိုတော့အဲ့တော့အရန်လာပြီဆိုပြူရိုက်တယ်ဟုတ်လားဘိုးဒီမတီဆိုရင်မပြူတော့တော့ခွေးတွေရောနော်โอเคนาฬิกาทับไปมั้ยโอเคป่ะจ่อได้ไม่รู้ดิหอบป่ะดิกูตะบอกูอ่ะยินดีมุนิปัญญาจองซินဖြစ်တဲ့အပြင်เนี่ยရုပ်ရှင်ဘာသာအထူးပြုထားတာဆိုတော့တဲ့ကိုယ့်ရဲ့တချင်းစတိုရီကိုကိုယ်တိုင်စဉ်းစားပုံဖော်တာလားတဲ့အခုနောက်ဆုံးထွက်ထားတဲ့တရောင်းတနေရာတချင်းစတိုရီကိုကိုယ်တိုင်စဉ်းစားထားတာပါလားတဲ့ဟုတ်ပါတယ်ကျွန်တော်ယင်ကြီးမှုနုပညာကျောင်းဆင်းမှာတေဥဆောင်မေဂျာနဲ့ဘွေးရထားတာပါ။အော်တေဥဆောင်နေရာတချင်းဆိုတချင်းဆိုရောင်းမြဲတော့နော်တေဥဆောင်နေရာဟိုရန်ကုန်ရောက်ကသာအဲ့လိုမျိုးပေါ့နော်ဘာလောက်အမှန်မသိတော့ရန်ကုန်မှာကျောင်းလိုက်တက်ရှင်နေတချင်းလဲဆိုလို့ဆိုအမေတို့ဘွေလေးရသေးချင်တာဆိုတော့ကျွန်တော်အဲ့ပေါ့ဒီတေဥဆောင်ဒီရုပ်ရှင်နုပညာကျောင်းတက်လိုက်တယ်တက်ပြီးတော့အဲ့မှာရုပ်ရှင်မေဂျာကိုယူလိုက်တယ်ပေါ့နော်ယူပြီးအပြင်မှာကျတော့ကျွန်တော်အဲ့အချိန်ကတချင်းဆိုနေနှစ်ခုတခါလဲခွာတင်လိုက်တာပေါ့ဟုတ်ကဲ့ခါနဲ့နှစ်ခုခွာတစ်ခုတော့ပါပေါ့နှစ်ခုခွာတင်နော်အသေးဥဆောင်လည်းရရဲအစိုးလည်းရအစိုးလည်းရရဲအဲ့လိုမိကွာပါပါလေအော်အေးမိကွာတရားချမ်းကိုရတဲ့ချင်းကိုစဉ်းစားတယ်စဉ်းစားတယ်စဉ်းစားတယ်ဟိုဟာအဲကျွန်တော်တချင်းတော်များများအဲ့လိုပေါ့နော်ရိုက်လို့ရှင်စတိုရီလေးတွေစတိုရီလိုင်းနဲ့ရေးကလေးကအဲ့လိုစတိုရီလိုင်းနဲ့စဉ်းစားဒါပေါ့ဟုတ်တယ်ပြောချင်တာအဲ့လိုဟုတ်ကဲ့ကျွန်တော်တို့အဲ့လိုရေးကလေးကအဲဒီတချင်းကဘယ်လိုပုံဖော်ရင်ကောင်းမလဲဆိုတာစဉ်းစားမိတယ်ပေါ့နော်ပြီးကျွန်တော်ဒရိုက်တာလည်းလုပ်ခဲ့သေးတယ်အရင်က music video writer လေးအဲ့လိုငငယ်ရပါတော့သူများတချင်းလိုက်ရိုက်ပေးခဲ့အဲ့တော့ကိုယ်တိုင်စဉ်းစားရများတယ်ဒါပေမဲ့တောင်းတဲ့နေရာကကြတော့ကျွန်တော်စဉ်းစားတာနည်းနည်းပဲပါတာမမိဆန်နေစဉ်းစားတာအော်မမိဆန်နေကတော့ကျွန်တော်ထပ်ပို့ပြီး idea ထွက်တယ်။ तू ကတော့ကျန်းတယ် तू ကသူ့ idea နဲ့ကျွန်တော်တော့ပိုင်တိုင်းမင်ပြီးတော့ကျွန်တော်လုပ်ဖြစ်တဲ့အချင်းလေးပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါတော့နောက်တစ်ခုထပ်ပါမယ်နောက်ထပ်တစ်ခုပါအများကြီးပဲမေးကုန်နေတာအဲ့ဒါတင်းတင်းကုန်သွားလိမ့်မယ်ပေါ့အချင်းအတူဆိုတဲ့တငယ်ချင်းတွေရဲ့မှာတဲ့အလွယ်အများဆုံးလုပ်တဲ့ तू ကဘာသူဖြစ်မလဲတဲ့
ဘလို့လွဲရေလုတ်တက်တာပါလေတဲ့မတရားလေတော့သူများကိစ္စတွေပေါ်ခိုင်းတာများကိစ္စတွေပေါ်ခိုင်းတာစိတ်တော့မကောင်းပါဘူးကျေးဇူးတင်ပါတော့ကျေးဇူးပါပဲเนาะဒီစဉ်ကိုတတတာကြည့်နေเนาะ sorry ပါတတဝဟိုပြောတယ်အတိတ်အများကြီးမရှိဘူးဘော်ဒါရဲမှာတွေးလိုက်ဒိန်းဆိုသူ့စီပဲရောက်သွားသူအများလွဲနေရပါဆိုတေးကြပါဘူးလွဲတာမဟုတ်သူ့ပုံစံကအဲ့လိုပဲအော်ဟုတ်လားအဲ့လိုပဲတခြင်းဆိုတတလေးနဲ့တရားအဟုတ်တယ်ဟုတ်တယ်တတလေးနဲ့ရက်ရှိရှိလေးနဲ့ဟဲ့ကဲမိတ်ဆက်ပေးတယ်မိတ်ဆက်ပေးဆက်ဆက်လို့နော်အရင်မပြရတော့ရောက်ကြတယ်ဆိုတော့လဲတာလင်းနဲ့လလွဲနေရနော်လင်းနဲ့တွေ့ပေးရတယ်တတတော့သူကတော့အဲ့လိုတခြင်းဆိုရင်လုတ်ချင်တာလုတ်တာပါနော်လုတ်ချင်တာလုတ်တာပါကျွန်တော်နဲ့သူနေရလို့တခြင်း20ကျော်ကြီးစားစားတို့မောင်းချေဦးတို့တခြင်းတွေတွဲလုတ်ခဲ့ဘောနာကြောင့်ပွဲတွေဆိုပြစ်တယ်သူကစင်မမှာလုတ်ချင်တာလုတ်နေတာခါကြရင်စူးချင်းစူးတယ်မစူးချင်းစင်မမှာသူမိုက်ကင်ပြီးလုတ်ချင်တာလုတ်နေတတ်တဲ့အချင်းရှိရယ်ဘောနာစိတ်ပြတ်တယ်လို့နေရတာဒါပိုက်ရောက်နေပြီဆိုတာလေစောင်းတာဆိုသူမေ့နေတာဒါပေမဲ့ performance လုတ်နေရပဲလုတ်နေရပဲအဲ့တော့ဝင်သွားတာတုတ်လိုက်မှအေးစိုးနေစိုးနေဟုတ်ပြီသူမျောတော့မျောနေတယ်အဲ့ထက်ပါဘောနာအဲ့မောတတတာတော့ဘောတိုင်းမှာအလိုဘောနာအလိုရီအလိုဘောလွဲနေရလို့သူအလုတ်ဆရာကြီးအများကြီးဖြစ်နေသူဘောအဲ့လိုပြောတာလည်းပြင်းမြင်လိုက်တဲ့သူဘောပြင်းမြင်လိုက်တဲ့တတတာပဲစိတ်မကောင်းပါဘူးကဲနောက်တစ်ခုထပ်ဖတ်ပါမယ်ကိုရင်တော်မပြုတ်ခင်တယောက်တည်းချိန်တော့ငါတဲ့တငယ်ချင်းနေနဲ့မေ့မြန်ရအမတ်တရားချင်းကိုပြောပါဆိုရင်ဘယ်ချိန်ဖြစ်မလဲတဲ့အဲတငယ်ချင်းနေနဲ့ဆိုရင်တော့အိမ်တော်မပြုတ်ခင်ဆိုရင်တော့ကြောင်းတက်တော့ကြောင်းတက်တော့ကျွန်တော်မအဲ့လောက်အမတ်တရားမရှိဘူးကြောင်းတက်တော့ကျောင်းကတက်ရှင်အောင်မဆောင်ခဲ့တာတကယ်တော့ကြောင်းမှာတော့တိတ်မရှိခဲ့ဘူးကြောင်းမှာတော့တိတ်မရှိခဲ့ဘူးဟုတ်ကဲ့ဒီနုပညာလေးလာရအပြင်မှာလေးလာခံစားရတယ်အဲ့လိုမျိုးဖြစ်နေပါဘောနော်အဲ့တော့တရှင်းအဲ့အရွယ်တော့ကျွန်တော်တရှင်းစလို့တော့အမှတ်တရဆိုရင်တော့ငွေချင်းနေနဲ့အိမ်မှာကျွန်တော်တယောက်တည်းကိုတယောက်တည်းသမားဆိုတော့အိမ်မှာလူဘော်ရာတွေလူစုံနေအိမ်မှာတရှင်းနေလောက်ကြတယ်အဲအဲ့လိုပေါ့အိမ်ထဲမှာပဲတပတ်လောက်စားလိုက်တောက်လိုက်တရှင်းနေလောက်လိုက်ကြအဲအဲ့ဒါတွေကအမှတ်တရပါပဲအဲ့အချိန်တွေကတော့အဲ့ဘော်ရာတွေလည်းအခုဆိုမရှိရောဘူးအကုန်လုံးလည်းထိုင်းရောက်တဲ့လူကရောက်ကုန်ပြီသူ့ဘွားနဲ့သူဖြစ်ကုန်ပြီပေါ့နော်တော်ပါတော့တို့ညောင်နဲ့သူတို့ညောင်နဲ့သူကိုညောင်နဲ့ကိုညောင်နဲ့ကိုပေါ့အေးပေါ့အဲ့လိုဖြစ်ကုန်တော့တတိတော်ရပါတယ်တခါကျရင်တော့အမှတ်တရလေးပါတကယ်တတိရရောအေးပေါ့ငါတို့အဲ့ဒီချိန်လေးပြန်ရရင်ကောင်းပါပဲပေါ့နော်အဲ့လိုအမှတ်တရရောရှိပါတယ်ဟုတ်ကဲ့ပါလူပြိုဘွားအမှတ်တရပေါ့နော်လူပြိုဘွားအမှတ်တရလူပြိုဘွားအေးပေါ့လူပြိုဘွားပေါ့နောက်တစ်ခုထပ်ပါလူပြိုပေါ့နော်တိတ်ရတာဆက်မပါဘူးသူလည်းတိတ်တယ်လူပြိုပေါ့နော်အဲ့ဒါကလူပြိုဘွားပေါ့အေးလေမေးခွန်းစပြီတော့ခက်ခဲမှုတွေပါပြီလားချက်ချောင်းလေးပါခက်ခဲပါဘောမောလဲပါမှန်နိုင်ငံအမျိုးသမီးအများကြီးတဲမှာမှာတဲ့ကိုတော်ဘွားလုံးသားတက်လက်တွဲသွားမဲ့သူကသူပါပဲဆိုပြီးတော့တေချာတဲ့ဆုံးမချက်ကိုချနိုင်သွားတဲ့အချိန်ကဘယ်အချိန်ပဲခိုက်တန့်လဲတဲ့အမျိုးသမီးတွေအများကြီးတဲမှာတယောက်ပဲဟာစာသူ့ရွေးချယ်လိုက်တဲ့အချိန်ဆုပ်ပြင်းလဲငေါခံအောင်မယ်ဟုတ်လားဆုခံအောင်ပါဟုတ်လားဟာဒါဟာဒါမထူတော့ပါဘူးဒီလိုက်ပါဒီလိုက်ပါဟုတ်ပါဘူးဟာကိုချစ်ချစ်ပဲပြီးတော့မှချောက်လိုက်ပါတော့ရပါတယ်ရပါတယ်ချောက်ရပါဘိုက်ကလေးပုတ်ပြဘိုက်ကလေးပုတ်ရေးရတယ်ဘိုက်ပါပေါ့ကောင်းမပေါ်ရတော့လူခွာဘယ်လိုပြောရမလဲဒီကအများကြီးဟုတ်ပါတယ်တကယ်တော့အများကြီးပါပဲအများကြီးပဲလေအခုဆိုပူတော့များတယ်မိန်းမတွေအများကြီးပဲအော်ဘာပြောချင်တာလဲကောင်းလေးရှင်းပါဦးကောင်းပါလေးများတယ်ဆိုမိန်းမတွေအများကြီးပဲဆိုမဟုတ်ဘူးကောင်းပါလေးပြောချင်တာပါလေခေါ်ရင်တွေ့တတ်တာဆိုတော့လေမိန်းကလေးရောမိန်းကလေးတွေမိန်းကလေးပြိတ္တတွေအများများတယ်များတယ်မိန်းကလေးပြိတ္တတ်မှမဟုတ်ပါဘူးအခုဆိုယောက်ျားလေးကနည်းလာတာမသိသေးဘူးမိန်းကလေးမိန်းကလေးပြိတ္တတ်လည်းများလာတယ် LGBT ပြိတ္တတ်တွေကလည်းအများများလာတယ်များလာတယ်ပေါ့နော်အများကြီးမှာဘယ်လိုလုပ်ချင်လဲပေါ့ကြားဥကြီးရှားလာပေါ့ချိုးချလိုက်ရှားလာလားလားရှိတယ်ကြားဆွဲတာဟုတ်တယ်အဲ့လိုဖြစ်နော်အဲ့တော့ဘယ်လိုရွေးလိုက်လဲဆိုတော့အဲ့လိုဟိုသူမရှိဘဲနဲ့နေနိုင်မလားနေကြည့်ရပေါ့နော်ကျွန်တော်တွဲတာ9နှစ်ကို9နှစ်ဆိုတော့သမီးစား9နှစ်မှာတကယ်တော့9နှစ်လုံးကတွဲနာမို့ပြက်လိုက်ဆက်လိုက်ဖြစ်တာပေါ့နော်အဲ့အချိန်မှာကိုလည်းစဉ်းစားတယ်သူ့ထံမြန်ဘသူကငါ့အတွက်အဆင်ပြေမလဲပေါ့နော်အဲ့လိုမျိုးတွေအများကြီးစဉ်းစားခဲ့တယ်ဒါပေမဲ့တကယ်တမ်းကျတော့အဲ့လိုပေါ့သူမရှိရင်ဘယ်နေနိုင်လားပေါ့နော်သူမရှိဘဲနေနိုင်လားစဉ်းစားလိုက်တဲ့အချိန်ကျတော့နောက်ဆုံးအဲ့လိုဖြေထွက်တာမနေနိုင်ဘူးပေါ့နော်နေတဲ့အချိန်မှာဒါဆိုရင်တော့တေးကြပြီ9နှစ်တောင်ရှိပြီပေါ့နော်ငါမိန်းမတွေကတော့အများကြီးဖြစ်နေမှာဒါပေမဲ့တကယ်တမ်းရွေးရမယ်လို့ကတော့သူပဲဖြစ်မလဲဆိုပြီးတော့စုံမချက်ကခိုင်မှာပါဟုတ်ကဲ့9နှစ်နော်3နှစ်3မိုးတောင်လွန်သွားတာလွန်သွားတယ်20ကျွန်တော်20လောက်ကလေးတွဲခဲ့တာပေါ့အိမော20ဆိုတော့ကျောင်းနေရပေါ့အိမော်ကျောင်းတက္ကသိုလ်ပြီးတော့တွေ့ရပေါ့တော်တယ်နော်ဟမ်
ဘာပြောဟိုကိုအောင်မြင်လာတဲ့အချိန်မှာလူသိများလာတဲ့အချိန်မှာအကိုသဘောကျတဲ့ပရိသတ်တော်၎င်းเนาะချင်းကပ်လာတဲ့သူတွေရှိမှာပဲအဲ့ဒါအောင်မှာဒါအချစ်စရဲ့တံမိုးကိုဘောကောင်းတဲ့သူတယောက်ကိုလည်းထိုင်ရအနေနဲ့ကနားလဲလို့ပေါ့เนาะဆိုတော့အဲ့လိုများလာတဲ့အချိန်မှာမှပူသဘောပေါက်လာပူတိလာเนาะလူလူတွေရဲ့အကြောင်းလေးเนาะအဲ့လိုမျိုးတကယ်တချို့ကြတော့တကယ်ချစ်တာမဟုတ်ဘူးလို့တချို့ကြတော့အဲ့လိုခဏတာပေါ့เนาะခဏတာလာပြောတာမျိုးအများကြီးအများကြီးအဲ့လိုတိလာတဲ့အချိန်ကြတော့တံမိုးရှိရတဲ့တံမိုးရှိရဲ့ကိုယ်တော်တံမိုးရှိရဲ့ညောင်ခွဲကြတာဒါပေါ့အဓိကနဲ့ဆိုတော့ဆိုင်းပုတ်ကြီးမတက်ခင်မှာဟိုခေတ်ကတွေ့ခဲ့တဲ့ဟုတ်တယ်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 အဲ့ကြောင့်မလို့တိတ်ပြီးရောလဲဟိုဘာမှပြောစရာမလိုဘူးပေါ့ကျွန်တော်အကြောင်းကျွန်တော်တိုတက်လာတဲ့ချက်လုံးလဲသူကတိနေတော့သူနဲ့အဆင်ပြေဆုံးဖြစ်တာဟုတ်နော်အဲ့တော့သူ့ကိုပဲရွှေ့လိုက်တာဟုတ်ကဲ့ပါရှင်ဟုတ်ကဲ့နှစ်ထားကဲဘရိုလိုက်တာခုနှစ်ထားမယ်ဖြေကောင်းတာဟုတ်ကဲ့ရပါတော့တော်နေတယ်ဆက်တူစင်းတူထားတာပါထမ်းတတ်တာပါလျှောက်ကောင်းလားဆိုโอเคကျွန်တော်တို့ထပ်ပါမယ်ဟုတ်ကဲ့နောက်ထပ်မိကောမှာတော့ဘာလို့ဒီချမတော့မပြရတော့ဘာပြရလဲမပြရတော့တိတ်တိတ်တိတ်နေရောက်ဖတ်တယ်ဆိုတော့ဆိုင်လက်ပြောဟုတ်အိမ်သူဖြစ်တဲ့သူပါတဲ့ဘလောက်တော့ဝင်မတူတဲ့သူဖြစ်စီအောင်တော့ကို့အနေနဲ့အိမ်သူပေါ်အာနာစိတ်ဖြစ်မိရဲ့အခိုက်အတန့်တွေရှိပါသလားဒါတည်းဘသူရေးတာလဲအယုံငန်းနဲ့အမလေးလာပြီးရေးတာဘသူရေးတာဘသူရေးတာဆိုတစ်စိရေးတာဘာလို့ဒါဟိုစားလိုက်တာရေးတာမဟုတ်စားလိုက်တာအေးအေးရေးတာအိမ်သူဖြစ်တဲ့သူကဘလောက်ပဲတော့ဝင်မတူတဲ့သူဖြစ်စီအောင်တော့ကို့အနေနဲ့အိမ်သူအပေါ်ကိုသူကအာနာကျွန်တော်ကအာနာမှာအာနာစိတ်ဖြစ်မိတဲ့အခိုက်အတန့်တွေရှိပါသလားတဲ့အဲ့တော့လူပညာရှင်တရားကိုကြာတော့အပေးကြတဲ့ပရိသတ်တွေမှာမျိုးသားရောမျိုးသမီးရောအများကြီးရှိမှာပဲလေဆိုတော့အာမျိုးသမီးအနေနဲ့လည်းအလိုကြော်ကြတဲ့သူတရားကိုရွေးချယ်ရအလွယ်တဲ့ကိစ္စတော့မဟုတ်ဘူးเนาะအားနာတဲ့ခိုက်တန်းတော့အဲအဲ့လိုမျိုးတော့ရှိအရန်တော့မဖြစ်ဘူးပေါ့နော်ဒါပေမဲ့ဘယ်လိုမျိုးဆိုဖြစ်လဲဆိုမှကျွန်တော်ပွဲသွားတယ်မိမတခါတကြိမ်ပွဲလိုက်တက်တယ်သူလိုက်တဲ့အချိန်မှာအဲ့လိုဒါပေမဲ့သူ့ပရိသတ်ကအဖက်ကိုမလုပ်ဘူးကျွန်တော်ဖက်ရှင်တိုင်းဖက်နန်းညင်တိုင်းနန်းတဲ့အချိန်မှာတော့ကျွန်တော်သူ့ကိုရှိုးရတာပေါ့နော်သူမြန်ပါဖြစ်နေတယ်သူကမသိကြအောင်ဆိုဖုန်းတုံးတယ်အဲ့တလူမျိုးကိုကတော့နေနေတတ်တယ်နေတတ်တယ်သူကသူကြည့်လိုက်ရင်တမျိုးထင်သွားမှာဆိုလို့ဒါပေမဲ့ဟိုပရိလာလောက်တဲ့လူတွေကကျွန်တော်မိမလို့မသိဘူးမသိဘူးကျွန်တော်ကိုလောက်ချင်တိုင်းလို့ဖတ်ရိုက်တပုံနေရိုက်သူကနန်းလဲနန်းနေပေါ့နော်အဓိကတော့နန်းခံရတာပေါ့အနန်းခံအဲ့လိုမျိုးတွေလောက်တဲ့အချိန်တော့နည်းနည်းတော့အော်သူမြန်ပါဖြစ်နေမလဲကြည့်ရဒါပေမဲ့ကျွန်တော်စနပြောသလိုပဲဟိုကျွန်တော်နှစ်ယောက်မှာတိတ်ပြီးတော့ဟိုညှိစရာမလိုတာအဲ့လိုပေါ့နော်ဟိုကျွန်တော်အကြောင်းအကုန်သိနေရဆိုတော့ supportive ဖြစ်တယ်အဲ့လိုမျိုးသူကတိတ်တဝင်လဲမတူမတူတခါကြလို့ကျွန်တော်အဲ့လိုရိုက်လို့ရိုက်ခွေးပါလို့လို့မင်းတို့မျိုးဖက်ရတယ်ပါဆိုရင်တော့နေတိချာဖက်လေအာပါအဲ့လိုမျိုးတကယ်ပေါ့နော်ဟိုပြီးပြင်းအောင်တော့ပါပါကြာပြီးပြင်းပြင်းဖက်အော်အဲ့လိုမျိုးလုပ်ခိုင်းကျွန်တော်ကကြင်သူရှိနေကျွန်တော်မကင်ကင်ကအဲ့လိုအားနာလာဖြစ်လာဘာဖြစ်လာနောက်ပိုင်းသူမလိုက်တော့မလိုက်တော့ကျွန်တော်နဲ့မလိုက်တော့သူအိမ်မှာပဲနေခဲ့ရှူတင်သွားလဲကိုယ့်ဘာကိုသွားကိုယ့်ဘာကိုသွားတော့ဆိုပြီးလွတ်ပဲလွတ်လိုက်တော့အဲ့လိုမျိုးပေါ့တော်လိုက်တာမျိုးသမီးကနော်ဟုတ်တယ်အရန်နာနေမှုရှိဟုတ်တယ်တကုတ်မျိုးသားပေါ်မှာလည်းအချင်းချင်းရှိတယ်ဟုတ်တယ်ဟုတ်တယ်တော့မဲ့အရာလည်းမဟုတ်ဘူးဆိုတော့ခွဲကြတိတတ်တယ်လေဟုတ်တယ်ဟုတ်တယ်အဲ့လည်းအများကြီးဟုတ်တယ်အဲ့တည်းအရေးအချင်းပဲဒါလေးတရားလေးဘာလို့ချီချူးကြရလဲဟုတ်တယ်ဟုတ်တယ်တကယ်ပြောတာပါဟုတ်တယ်ဒီလိုပြောတာဟုတ်တယ်အဲ့လိုနားလဲပေးမှလည်းအမျိုးသားကလည်းကိုယ့်ရဲ့အလုပ်ကိုဖျက်ပြောင်တန်းတန်းသိချာလုံးနိုင်မှာဆိုတော့နော်ဟုတ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့မိခုနဲ့ရန်တော့မခတ်ပါဘူးခတ်မခတ်ပါဘူးအခုကဒီက lucky draw နိုင်တယ်လို့ပြောကွာတဲ့မကြခင်ဖခင်တယောက်ဖြစ်တော့မှာဆိုတော့တဲ့ကလေးနဲ့ပတ်သက်ပြီးတွေးထားတဲ့စိတ်ကူးတွေရှိလားတဲ့ဖခင်တယောက်ဖြစ်လာတော့မှာဆိုတော့အတွေ့အကြုံနဲ့မတူစီပဲကိုကိုပြောင်းလဲသွားစီတဲ့အရာတွေနဲ့နားလေလက်ခံသွားတဲ့အရာတွေဘာတွေဖြစ်မလဲဒီမိကောင်ကလေကျွန်တော်တနေ့တော့စောသေးရပေါ့နော်ကျွန်တော်မနေ့ပြောရင်အခုကလေးရတဲ့ကိစ္စကိုဟိုလိုရုပ်ဟိုလိုယုံအောင်မယုံနိုင်သေးဘူးအကလေးမွေးလာရင်ဘယ်လိုလုပ်မလဲပေါ့ဘွားမကမှမမကြုံဘူးလားပြီးတော့ကျွန်တော်ကလေးကိုအဲ့လောက်ကြီးအရန်လို့ကလေးအရန်ချစ်နေရတဲ့မှာမပါဘူးကျွန်တော်ကပဲကလေးကျွန်တော်ကပဲချစ်တာခံနေတာအခုကျတော့ကိုချစ်တဲ့ကိုချစ်ရမယ့်ဟာကလေးလေးထွက်လာတော့မှဆိုတော့ကလေးနှစ်ယောက်ပေါ့ဟမ်ကိုကကလေးကလေးပေါ့ကလေးရပေါ်တာပေါ့ပေါ်တာတော့တယောက်ထက်ရအောင်လဲအဲ့လိုဆိုတော့အဲ့ခံစားချက်ကတော့မပြောပြတ်တတ်သေးဘူးပေါ့နော်ဖခင်တယောက်အနေနဲ့ဆိုတော့ဘယ်လိုမျိုးလဲဆိုတော့မတွေးတတ်သေးဘူးလောဆယ်မှာမွေးလာမှာသူတို့များပြောကြပါတယ်မင်းမျက်နှာလေးမြင်လိုက်ရင်မင်းပြောင်းလဲသွားလိမ့်မယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါအဲ့လိုလိုတုံနေအောင်ချစ်တာလေမြင်ဘူးလေအဲ့လိုကိုရှင်မှလည်းအဲ့လိုကိုမချစ်ဘူးလို့ပြောခဲ့တဲ့သူတွေလည်းအဲ့လိုအခုလိုတုံနေအောင်ချစ်တာပဲအဲ့တော့အဲမွေးလာမှာတော့ထပ်မင်းမယ်အဲ့အဲ့ကြမှာထပ်မင်းအဲ့ကြမှာထပ်မင်းဟုတ်တယ်ကလေးလေးချီခဲ့ကလေးကတခါချိုးဖိတ်တာပွဲပါတခါရထုတ်အဲ့အဲ့လိုမျိုးတော့မတွေးမိသေးပါဘူးဟုတ်ကဲ့ပါရှင်ဟာကိုရဲ့ဟာဆိုကျွန်တော်တို့ဒီလေးကြည့်ရတယ်ကိုရဲ့အိမ်သူတထားကိုတန်မိုးထားတတ်စေဖို့အတွက်ကိုရဲ့ညီကိုတွေဘယ်လိုအကြံပြုစကားပြောချင်လဲကိုရိုင်းရောဘယ်လောက်တန်မိုးထားပါသလဲတဲ့ဒ
ဒါ relationship tips ပေါ့ပြောရလို့ရှိရင်အကြံဉာဏ်လေးပေးခိုင်းတာကိုပေါ့ကောင်းတဲ့လူတက်မှုထားပေါ့နော်ပြောချင်တာဟိုမိမမမဟုတ်သမီးစားဘဝမှာလည်းဘော်ဒါတွေကိုပြောချင်တာမဟုတ်လားကျွန်တော်ဘော်ဒါတွေကိုပေါ့ဒီမိန်းကလေးကမှတကယ်ကောင်းနေဆိုရင်တော့သူ့ကိုတက်မှုထားမှာပေါ့နော်အဲပြီးတော့အဲ့လိုမျိုးဟိုအဲကိုပေါ့ကောင်းတဲ့သူကိုမဆုံးရှုံးစေပါနဲ့ပေါ့နော်ကိုပေါ့ကောင်းတဲ့သူတွေ့ပြီဆိုရင်တခါတည်းတက်မှုထားတတ်ပြီးတော့ကိုအတွက်ကိုနားမှာရှိနေအောင်အဲဘယ်လိုခေါ်လဲဆွဲယူထားနိုင်ပါစေပေါ့အဲ့လိုပဲပြောမှာပေါ့လောကကြီးမှာတကယ်တော့တစိမ့်နေတဲ့ကကိုပေါ့တကယ်တမ်းကောင်းပေးနိုင်တဲ့သူဆိုတာမိသားစုကလွင်တစိမ့်နေတယ်မှာတော်တော်ရှားတယ်ပေါ့အဲ့တော့တကယ်တမ်းကိုပေါ့ကောင်းတဲ့သူတွေ့ပြီဆိုရင်တော့လက်လွတ်မခံပါနဲ့လို့ပဲပြောချင်ပါတယ်ဗျာဟုတ်ကဲ့နောက်တစ်ခုတစ်ဖက်ချင်းချင်းပါသွားပြီပါသွားပြီနည်းနည်းပဲကျန်တော့နော်ရော့လာလေးလေးစိတ်ထဲမှာပေါ့လာလေးလေးဟုတ်လားဘာတွေများပါမလဲလို့အရင်ခက်ခဲတော့ပါပါဟုတ်ခက်ခဲပါကိုကလူငယ်တယောက်အလေလူငယ်လူငယ်တယောက်ဖြစ်တဲ့အတွက်ကိုပြန်မမသိပဲမင်းပြင်မရသေးတဲ့အချက်နေဆိုရင်ဘယ်အချက်နေဖြစ်မလဲတဲ့ပြင်နေတဲ့ဆိုရင်ဘယ်လိုပုံစံမျိုးနဲ့တွေ့ကြိုးစားပြင်ဆင်ပါတလဲဆိုတာကျွန်တော်မေးရပါဘောနော်ဒါပေါ့ဒါပေါ့လူတိုင်းကတော့လေဟိုလူတိုင်းကတော့အလိုဘလိုအချက်တွေရှိနေပါဘောနော်လူတယောက်မှာလူတယောက်ရဲ့ကောင်းကွက်ကြီးပဲကြည့်လို့မရဘူးသူမှလည်းစိုးတဲ့အချက်တွေရှိရပါဘောနော်အဲ့လိုပဲကျွန်တော်မှလည်းရှိမှာပဲကျွန်တော်လူတိုင်းမို့ဘလောက်ပဲကောင်းအောင်လုပ်ပေးပေးတခါကျရင်ကျွန်တော်မကောင်းလိုက်ဘူးဖြစ်သွားတဲ့အားတွေလည်းရှိမှာပေါ့နော်ဒါပေမဲ့အဲ့အရာတွေကဘာတွေလဲတော့မသိပေမဲ့အကောင်းဆုံးဖြစ်အောင်တော့စူးစမ်းတယ်အဲ့ထဲမှာကျွန်တော်အတွက်ပြင်ရမယ်ဆိုရင်ကျွန်တော်အဲ့လိုမျိုးအဲပုံမှန်ဖြစ်နေကြတော့ပြင်းတာပေါ့နော်ပြင်းတဲ့အချင်းဆိုအခုနောက်ပိုင်းအိမ်အောင်ကြာတော့ပြင်းလို့မရတော့ဘူးပေါ့နော်အလုပ်ဆရာရှိရဒီနေ့ဆိုဘာလုပ်ကိုလုပ်ရမယ်ဆိုရင်လုပ်ကိုလုပ်တယ်အဲ့အရာတွေရောဖြည်းဖြည်းချင်းပြင်လာတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်အဲ့လိုလူတွေနဲ့တိတ်ပြီးတော့စကားမပြောတတ်ဘူးပေါ့နော်လူတယောက်နဲ့တယောက်လူတွေ့လို့နှုတ်ဆက်လို့စကားရပြောပြီးဆိုရင်ကိုကဟာပပတ်နဲ့အဲ့လိုသူ့သူ့ပြောတယ်လို့မျိုးလိုက်ပြောပေးခြင်းတယ်ဒါပေမဲ့တကယ်ကျွန်တော်အုံတော့ကတခြားတွေ့ရင်တွေ့နေရဒီလူကိုပြောကောင်းပြောနေမယ်လေအုံတော့ကတခြားချင်းအလုပ်လုပ်နေရအဲ့လိုလူတွေကမသိဘူးကျွန်တော်တခြားချင်းစကားမပြောခြင်းတယ်လို့ထင်သွားတာမျိုးကျွန်တော်ရှိမှတခြားသူတွေအဲ့လိုဟာပပတ်စကားတွေပြောနေတွေ့ရင်ကျွန်တော်အဲ့လိုအရန်အားကြရပေါ့နော်ငါလည်းလူပြောခြင်းလိုက်တာစကားပြောခြင်းတယ်သူ့ဒါပေမဲ့ကိုကအဲ့လိုမပြောတတ်ဘူးမပြောတတ်တော့ကိုကတခွန်းတခွန်းပဲဟုတ်တယ်ဟုတ်တယ်မင်္ဂလာဟုတ်တယ်အဲ့လောက်နေပဲပြီးပြီးသွားတယ်ဒါပေမဲ့အဲ့အချင်းရောအသက်ကြီးလာတော့နည်းနည်းပြင်မယ်လို့တော့စိတ်ကူးထားပြီပေါ့နော်ဘလို့ပြင်ရမလဲဆိုတော့စကားများများပြောပြရအောင်နော်စကားများများပြောပြမယ်တယောက်ထဲနေရတာကြိုက်တဲ့အချင်းကိုပြင်ရမှာပေါ့နော်ကျွန်တော်တယောက်ထဲနေရတာကြိုက်တော့တိတ်စကားမပြောဖြစ်ဘူးလို့ခေါင်းထဲမှာပဲအလုံးလုံးနေတာများဟုတ်ကဲ့အဲ့ကျင်တော့ပြင်မယ်လို့တော့စိတ်ကူးထားပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါနောက်တစ်ခုထပ်ပါမယ်နော်ဟုတ်ကဲ့ပါညီကိုရင်တယောက်လို့တဲ့ရင်ဖွင့်တိုင်မင်လို့ရပြီကိုကိုကိုလည်းလမ်းမရောက်နေရင်လမ်းမှန်ပြသွန်တင်ဆုံးမပေးရရင်နီးဆုံးတငယ်ချင်းဆိုရင်ဘသူဖြစ်မလဲတဲ့ကျွန်တော်မှအလိုလိုမရှိဘူးကျွန်တော်ရင်ဖွင့်တာမဟုတ်ဘူးကျွန်တော်ရင်ဖွင့်တာကိုနားထောင်ပေးရပဲများတယ်ပေါ့ဟုတ်ကဲ့လားကိုပြန်မဖွင့်ခဲ့ရမဖွင့်ကိုရင်တယ်မဖွင့်ခဲ့ရဘူးပေးရတယ်ရင်ပြန်မဖွင့်ဟုတ်ကဲ့ပြောလိုက်လို့ပါအများပြောအများပြောရင်ကျန်ခဲ့ရင်မဖွင့်ကိုပဲလာဖွင့်ချင်ရင်မလာဖွင့်နေဟုတ်တယ်တိတ်ပြင်းရင်မဖွင့်ပြဘူးပေါ့နော်အဲ့လိုနောက်ပိုင်းအဲ့လိုရင်ဖွင့်စရာလူဆိုလို့လည်းမိမ့်မှာပဲရှိရဲ့ဟာဗောအဲအဲ့လိုအရင်ကလည်းဘော်ဒါကြီးရှိခဲ့တဲ့အချိန်တော့လည်းငယ်တာ ው ငယ်တော့ကိုကိုကိုဘာမှလဲတော့မသိတော့ရင်ဖွင့်စရာတိတ်ကူတော့မရှိခဲ့ဘူးပေါ့နော်အဲ့တော့အခုနောက်ပိုင်းတော့အဲမိမ့်မနဲ့ရင်ဖွင့်ပြမယ်ပြီးရင်ကျွန်တော်အကိုရှိရဲ့ကျွန်တော်အကိုနဲ့ရင်ဖွင့်မယ်ပေါ့နော်အဲအဲ့လောက်ပဲရှိရော်တယ်တိတ်ပြောလဲရင်မဖွင့်တော့ရင်ဖွင့်နေဆိုတော့ငါဘာတွေဖြစ်နေလဲကွာငါဘာတွေမှားနေရငါ့ကိုပြင်ပေးပါအောင်လို့မရှိဘူးကိုကိုကိုပဲရအောင်ပြင်တယ်ကိုမှားနေရအောင်မနိုင်မဲ့သူများမသိအောင်တော့ကွာငါချင်အဲ့ဒါမကောင်းငါရအောင်ပြင်မယ်ဆိုပြီးတော့ပဲပြင်တယ်အဲ့လိုလူပေါ့ဟောအဲ့လိုတိုက်မျိုးဆိုတော့ကိုကောင်းတယ်လေနော်အဲ့ခုနလင်းလို့ဖြေတာညတော့ဒီဆက်နော်ကိုကပြန်ဆန်းစစ်တာပေါ့ပြန်ဆန်းစစ်တာကိုကိုကိုပဲမဟုတ်ကိုရဲ့အမားကပဲကိုပြန်ဆန်းစစ်တာပေါ့ဟုတ်တယ်ရန်ကောင်းနေကိုရပါပြီတပီးတော့ပြီးတော့ပဲမေခွာလွယ်နေသလိုပဲတော့လွယ်နေသလိုပဲကျွန်တော်ညှာပြီးတာတင်တယ်အရင်မှောင်းတယ်တော့ဟာလေဟမ်မေခွာညာလေကြုံဘသူမှမသိစင်နဲ့ဆိုပြီးရောတဲ့ကိုသားသားနဲ့လောဝချင်းရိုက်ပြီးလောက်ခဲ့တဲ့အကြောင်းအရာတချို့ဆိုဘယ်အရာဖြစ်မလဲအဲ့ဒါကြော်ကြော်လိုက်ကြော်မှတောင်းမယ်နော်စိတ်ကောင်းတယ်စိတ်ကောင်းနေဦးမှာအဲ့ဒါကျော်လိုက်ပြီရှိလားရှိလားရှိလားကျော်ရှိတာရှိပါမလို့အရင်များလုံးလို့ဘယ်အောင်ပြောလဲမသိဘူးအရင်များနေလို့လားများနေလို့ကျော်လိုက်ပါကျော်လိုက်ပါကျော်ကြည့်လိုက်မယ်နော်ကျော်ကြည့်လိုက်ပါမသိစင်းနဲ့လို့ပြောပြီးတော့ဟိုကမရသေးလားရပါပြီတော့ပါပြီဒီအောင်ပါရမ်းလို့စနားလေဒါလဲလို့အဲ့ဒီလိုတော့ကရေးထားတာမေတ္တာစာမေတ္တာကဲနောက်ဆုံးတစ်ခုနောက်ဆုံးတစ်ခုကဩဒါပါပဲအဲတိတိစီဇလန်တော့ရဲ့ထူးခြားချက်လေးတွေဘာဖြစ်မလဲတဲ့ကိုရပထမဆုံးရိုက်တဲ့ဇလန်တွေဖြစ်တဲ့အတွက်ဘလို့အလွဲကြီးလုံးမိခဲ့ပါတလေတဲ့ music video တရုပ်ဆောင်တာနဲ့ဇလန်တွေတရုပ်ဆောင်တာကွာချက်ချက်ကဘာတွေဖြစ်မလဲတဲ့
တိတ္တစီကတော့အဲကျွန်တော်ဘာမှပြင်ဆင်တာမရှိဘဲနဲ့ကျွန်တော်ကိုပရိုဂျူဆာဖုန်းဆက်ပြီးတော့ရိုက်ပေးပါဗောနော်အဲ့လိုပြောရတဲ့ကျွန်တော်တပတ်လောက်အချိန်တည်းမှာအမြန်ရိုက်ခဲ့ရတဲ့ဇလန်ပြီးအိုက်ကားမှာကျွန်တော်ကတကယ်တမ်းစင်းနေနေတက်မယ်ဆိုရင်ကျွန်တော်စင်ရတော်တော်နေတယ်ကျွန်တော်ပထမဆုံးလည်းရိုက်တဲ့စင်ဇာကာစီးရီးဆိုတော့အဲအဲ့မှာအခက်ခဲရတော့အများကြီးပါပဲအများကြီးဆိုတာလေးဟိုရုပ်ရှင်ကသင်တယ်လို့မလွယ်ဘူးပေါ့နော်ဟိုအချိန်ပေးရတာပဲအများအထက်မှာကျွန်တော်တို့အခက်ခဲရဒန်ရလော့ဒန်ရလော့မေ့တာပေါ့နော်ဒန်ရလော့တွေအရင်များလုံးတော့မေ့အထက်မှာအဆိုးဆုံးကတော့အဲ့လိုပေါ့ကျွန်တော်ရဲ့အဲ့လိုတနေကုန်လုံးလို့မရဘူးအဲ့လိုမနက်ပိုင်းကောင်းကောင်းလုံးလို့နိုင်တယ်ညနေပိုင်းရောက်ရင်ကျွန်တော်ကမေ့အုံနောက်ကလုံးမလုံးတော့အုံနောက်ကြီးကအဲ့လိုရက်သွားပါတော့အဲ့လိုစောင်းအဲ့ဒါကြီးနဲ့တောင်းလာပါအဲ့ဒါရာတဲ့ကုန်းစင်ပြည်တယ်ရာတဲ့ဟုတ်ပြီတစ်ခေါက်နှစ်ခေါက်သုံးခေါက်ဟာအရင်ကောင်းနေချမယ် on sin ready 1 2 3ဆိုရင်အဲ့ဒါရက်သွားဘာဘယ်ဆာမှမသိဘူးအဲ့လိုအလွတ်ဖြစ်ဖြစ်သွားအဲ့လိုခက်ခဲကြီးကြုံရတယ်ဒါပေမဲ့အဲ့ဒါညနေဆိုမရတော့ညနေဆိုမရဟုတ်တယ်ဟုတ်တယ်ညနေဆိုမရအောင်အရက်သမားလိုပဲလို့တောက်ချင်ရောက်လာတယ်လို့ပဲမသိရင်အဲ့လိုမိမိွာမဒရိုက်တာလည်းသိမှာကိုသားညီကလည်းသိနေတော့ညနေပိုင်းဆိုကျွန်တော်ခဏနားခွင့်ပေးရယ်နိုင်ချင်မှာကျွန်တော်ဟိုလောက်ဒီလောက်ကော်ဖီလေးတောက်အဲ့ဇလန်ကိုခဏမေ့ထားပြီးမှပြန်ရိုက်ရတာပေါ့။ဒါပေမဲ့အဲ့ဇက်ကကျွန်တော်အတွေ့အကြုံအများကြီးပေးပါတယ်။နောက်ထပ်အဲ့လိုမျိုးနောက်ထပ်ရိုက်မဲ့ဟာတွေအတွက်ကိုကျွန်တော်အများကြီးဟိုဘယ်လိုခေါ်လဲဟိုအဲအတွေ့အကြုံတွေရအတွေ့အကြုံဒိုင်ယလော့ဖြစ်စေတေးဥဆောင်တာဖြစ်စေကင်မရိုင်းမှာနေပုံထိုင်ပုံဖြစ်စေအဲအဲ့လိုဝက်ပုံစားပုံတွေပေါ့နော်။ကိုယ့်ရဲ့အားနည်းချက်အားသာချက်တွေအများကြီးကျွန်တော်ကိုယ်တိုင်ပြန်တွေ့လိုက်ရတဲ့စီးရီးလေးဖြစ်တဲ့အတွက်ဒီစီးရီးကတော့အမှတ်တရပါပဲ။အမှတ်တရပထမဆုံးခြေလှမ်းပေါ့နော်။ပထမဆုံးခြေလှမ်းငါတို့ရောဆက်ပြီးတော့အဲ့လိုရိုက်ဖို့အတွက်ကန်းလန်းလာရောရိုက်ဖို့နေတဲ့အဲ့လိုပုံစံမျိုးရှိတယ်။ရုပ်ရှင်ကားကြီးတွေကန်းလန်းလာတာမျိုးဆိုရင်ရိုက်ဖို့ရောနော်အကောင်စီစဉ်ရောရှိ။အဲ့ဒီဟာလေကျွန်တော်အခု series နှစ်ခုရိုက်လိုက်တဲ့အချိန်မှာကျွန်တော်ဗာတိလိုက်လဲဆိုတော့ကျွန်တော်အတွေ့အကြုံရအောင်ပဲကျွန်တော်လှုပ်လိုက်တာပေါ့နော်။အဲကိုလည်းအိမ်မှာအားနေရနေအဲကိုတွေ့တေးဆောင်တာလည်းမစိမ့်ဘူးဆိုပြီးတော့တကယ်တော့လေရုပ်ရှင်ဗာပဲရိုက်ရိုက်ဇလန်းကောင်းမှအိုင်မင်းသားနေရာရလာတာ။ตูเนไอซ์แลนด์เนี่ยไอศกรีมเนี่ยตูเนี่ยลงว่าอั่นจ่ายอยู่ซะไอเมนดาปอกกูปอกดิตูเนี่ยอั่นมาจ่ายได้ဇလန်းဟိုဒါ तू လုံနေမယ်ဆိုသူဘာနဲ့နဲ့ပဲလုံလုံဘာမှဖြစ်လာမှာမဟုတ်တကယ်တော့လုတ်ပြခွင့်ရဘူးอ่ะไอဒီဇလန်းเนี่ยပဲဆိုင်စတိုရီရတာကိုတော့လုတ်ကက်အများကြီးပါတယ်ဆိုရင်ကိုကကောင်းကောင်းလုတ်ပြနိုင်တယ်ဆိုကိုကပอกกูปอกပြီအဲ့တော့ကျွန်တော်ထက်ရိုက်မလားဆိုတဲ့ကိစ္စမှာဘာစဉ်းစားလဲဆိုတော့ကိုအတွက်အဲ့လိုပေါ့เนาะလုတ်ပြခွင့်ရပြီကိုအတွက်ဒီဟာဒီကိုเนี่ยอั่นကြိုက်ပြီးတော့ငါ့အတွက်အခွင့်အရေးသာရှိမယ်ဆိုကျွန်တော်ဘာမှမရရရရကျွန်တော်အကောင်းဆုံးလုပ်မယ်ကျွန်တော်စတင်မှာအဲ့လိုပဲဆုံးဖြတ်ထားလိုက်တော့ဘယ်တော့ပဲကြိုးစားကြိုးစားစီးရီးတာများသားမယ်ရုပ်ရှင်တွေတာများသားမယ်ကို့အတွက်ဒီ script ကကိုနဲ့ကွက်တိမဖြစ်ရင်အိုင်မင်းသားဘာမှဖြစ်မှာမဟုတ်လို့ပဲကျွန်တော်ကတော့ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်နောက်ပိုင်းကတော့ရိုက်မယ်ဒါပေမဲ့ကျွန်တော်အတွက်အဲ့လိုနေရာတစ်ခုဖြစ်ပြီးတော့လောက်ကွက်များပြီးတော့ဇလန်းကကိုနဲ့ fit ဖြစ်တဲ့ဟာမျိုးဆိုရင်တော့ကျွန်တော်လုပ်မယ်လို့ပဲဆုံးဖြတ်ထားတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့လို character တွေလည်းရပါစေရပါစေကိုကိုလုံးချင်တဲ့ character ဟာဆိုင်လေးဆိုင်လေးလက်ခံမယ် orange color လေးပတ်မလာခုဟုတ်တယ်ကိုပတ်မဖတ်လိုက်မြင်မှန်တဲ့အတရာနဲ့ပဲနော်လိုက်တယ်နော်လိုက်တယ်ဟာဘာလဲဘာလဲဘယ်လိုအဆင်းရင်မလို့ဘာစားခိုင်းတာမသိဘူးအဲဟာဘာဘာလဲပြောပါအောင်ပြောပြမယ်နော်တခုကတတကိုဖုန်းဆက်ရမယ်ခတ်တာတတကိုဖုန်းဆက်လို့မရအောင်အော်အိတ်နာမဟုတ်ဘူး तू ထိုင်းမှာတယ်နော်အော်နောက်တစ်ခုကျတော့မျိုးသမီးအမျိုးသမီးမကြိုက်တဲ့အရာကိုကျွန်တော်ဖတ်ပြမယ်နော်ဖတ်ပြမယ်နော်ကိုအိမ်သူအမျိုးသမီးမကြိုက်တဲ့အရာကိုလုံးမီလို့အိမ်သူအမျိုးသမီးကစိတ်ကောက်တဲ့ပုံစံနဲ့အိမ်သူအမျိုးသမီးစိတ်ကောက်ပြီးအောင်ပြန်ချော့ရတဲ့ပုံစံတစ်ချိန်တည်းမှာတယောက်တည်းနှစ်ကိုခွဲလုပ်ပြရတယ်အဲ့ဒါကြီးတော့တော်တော်အကျန်ဝါးရတယ်ကျန်ဝါးရတယ်ကျွန်တော်ဘာလုပ်ရမလဲဟောအခုရံဖြစ်တာကျွန်တော်မလုပ်ဘူးကျွန်တော်ကိုရဲ့ဘာလုပ်ရမလဲကိုဘလာပြီးတော့တတော်လည်းဖုန်းဆက်လို့မရဘူးလည်းဖုန်းဆက်လို့မရမစညာခေါ်ရင်ရောလိုင်းမကောကျွန်တော်မလုပ်တင်လေကျွန်တော်မလုပ်တင်လေကျွန်တော်စဉ်းစားပေးကြတယ်တနာကိုတည်းမိမရပြီနောက်ပိုင်းပြောင်းလဲသွားတဲ့အရာဘာဖြစ်မလဲဆိုတာတတော်ဖုန်းဆက်ပြီးမယ်တတော်ဖုန်းခေါ်ကြည့်မယ်အရင်ဆုံးခေါ်ကြည့်လိုက်ရနော်အရှာမရတော့မှမရရင်ဘယ်လိုလုပ်မလဲမရရင်ဟိုကအောက်ကလှုပ်ပေါ့အောက်ကရမရရင်အောက်ကလှုပ်အရာကိုလုံးဝစိတ်ကောက်တဲ့ပုံကျွန်တော်တယောက်ထဲနဲ့နှစ်ယောက်လှုပ်ရမှာဟုတ်တယ်နှစ်ကိုပဲ scale ကိုဆန်းတာတယောက်ဆောင် scale ကိုဆန်းမှာတတော်ကိုရင်ဖုန်းဆက်ကြည့်မယ် okay အားလေးရတယ်နော်ဘာကိုဆိုပေါဖုန်းလေးတစ်ချက်လောက်ကောင်းလဲကောင်းတယ်မကောင်းလဲမကောင်းဘူးဆိုတော့ကျွန်တော်ဒီအရာလုံနေအကြောင်းပြောပြမှာပေါ့နော်သူ့ကိုပြောပြပြီဒီမှာကျွန်တော်တို့ဖြေခိုင်းရမှာပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါပြောလို့ရတာရိုက်ကိုရေးဆိုဖုန်းတော့ဝင်သွားပြီမဟုတ်ဘူးအခုမိန်းမရပြီပြောင်းလဲသွားတဲ့အရာနှစ်ချက်လောက်သူ့ကိုပြောပြောခိုင်းရမှာဟုတ်တယ်ဟုတ်တယ်
มาน้องมีก็สิแต่หาล่ะป่ะเออมาบ่ตะต้าหลุยินนี่แหละตูบ่บ่ดูผิดๆหาได้มีมีตะต้าหมอมีมีตะต้าหมอมีมีตะต้าหมอมีมีเอ้ยไกลไว้ฮัลโหลดาออสปีกเกอร์ฟังมาฮัลโหลเอ้ยเนี่ยล่ะเอ้ยကျွန်တော်ပြောမယ်ကျွန်တော်အခုအွန်အဲအဝါပေါ်မှာရိုက်ကူးရေးမှာရောက်နေရဗျာခင်ပြိုမတီခင်ပြိုမတီရိုက်ကူးရေးမှာကျွန်တော်မေကွန်မေးတယ်မေးတဲ့မေကွန်ကကျွန်တော်မိမရပြီးနောက်ပိုင်းပြောင်းလဲသွားတဲ့အရာတွေဘာတွေဖြစ်မလဲဆိုရယ်မေကွန်တတားကိုဖုန်းဆက်ပြီးမေးရမယ်ဆိုရယ်မေကွန်ကြီးဖြစ်နေတယ်အခုသားပြောတဲ့စကားမကောင်းနေအောင်အခုကြားနေရတယ်အခုပြောနေတဲ့ဟာကိုရိုက်နေတယ်အဲ့ဒီနေရာလေးโอ้ยายเสียสไลด์อ่ะจนนักคู่เราผีไปล่ะนักคู่เว้ยตะคาตะคู่คู่ဆိုလို့ရှင်ไม่ทําอ่ะอเปลี่ยนตั้วมั้ยตะคู่ปัญญาโตไอ้มาญญาก็จะลั่นๆอีอ่ะดิโอ้เป็นน่ะตั้วญาล่ะไม่ตั้วญาล่ะถ้าล่ะญาล่ะไม่ติอ่ะไอ้หลูไอ้หลูเทนน่ะเว้ยเอาล่ะไม่ติเอาล่ะแช่ๆเอาได้มั้ยเอาได้มั้ยไอ้บอแช่กันมาบอคือจริงๆเปียวဆိုလို့ရှင်ตะแจအိမ်မှာပဲကိုရင်လန်းကြည့်ရသေးတယ်။မိမနဲ့တော့အတွင်းနဲ့မတော်ချင်းနဲ့။အေးပါအေးပါဒါအားကြည့်ရမယ်လေမကြည့်လို့မရဘူးလေ။စိတ်ကောက်တော့ပါဟုတ်ပြီ။နောက်တစ်ချက်ကပြင်ရယ်။နောက်တစ်ခုရော။နောက်တစ်ခုကအော်နောက်တစ်ခုကရန်တော့အပြင်တော့တိတ်မဆက်သေးတော့။အဲလိမ္မာပါပါနော်။တော်သေးတာပါ။ဟောတူတယ်။တကယ်ကြီးတပလစ်တာ။အေးပါမိမရှိသွားရဲ့။အေးပါ။တအားတော့ဖုန်းမှာတိတ်မဆက်တော့တာကျွန်တော်ဘယ်လိုထွက်တော့မလဲ။ကဲ။ကဲ။စဉ်းချက်တယ်။แล้วโลชิ่งไม่มาปั่นละหมอโอเคเจื้อว่ะเออโอเคดาเจื้อว่ะใส่ไปใส่เลยยาบานี่มิมี่ลาเมมิมี่ลาคุณไหนปาคุณไหนปาคุณไหนคุณไหนเอาว่ะคุณปาคุณใส่ไปคุณไหนเออเดี๋ยวดีกว่าแจ้งมาหมูชุบเนี่ยโอ้หมูชุบโอเคโอเคโอเคเจื้อว่ะโอเคโอเคดาเก๋ไก่เอ้าน้าพี่ကဲတင်ပေါ်ကဲတင်ပေါ်သူပဲဆန္ဒပဲတင်းတုတ်ထားသူသူပဲဟုတ်လားထပ်ပြီးတော့ထပ်ပြီးတော့ပြောတာသူဒီ season ကိုသူကြည့်ပြအောင်ကြည့်မှရမယ်ဟုတ်တယ်ကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဘာသာကိုလည်းကျေးဇူးတင်တယ်ထိုင်ရအောင်နှစ်ယောက်စလုံးเนาะကျေးဇူးတင်ကျွန်တော်ဒီမှာပြောချင်တာကိုခေါ်ပြီးတော့ပြောလိုက်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ကဲအဲ့တော့အကိန်း season ရှိသေးတယ်မိကုန်းလေးဖြည့်ပြီးပြီဆိုလို့ရှင်เนาะအဲ့တော့အစတော့ဂိမ်းဆော့ပါမယ်ရှင်